ှနာလုတ်တဲ့လူတီမကြောက်ရမမှနာလုတ်တဲ့လူတီကြောက်ရတဲ့အတွက်ကြောက်လေသူတို့ကပို့ပြီးဖိနှိပ်လေပဲခြားဆုံးသွားတဲ့ကျောင်းသားခေါင်းဆောင်ကိုဖုံးမော်နဲ့ကိုစိုးနိုင်တို့အတွက်ရည်စက်ချပြီးတဲ့အခါမှာ1988မတ်လ13ရက်နေ့ကဖြစ်စဉ်မှာပါဝင်ခဲ့သူတွေတချို့ကဖြစ်စဉ်အချင်းကိုပြန်လည်မျှဝေရှင်းလင်းခဲ့ပါတယ်စစ်အစိုးရလက်ထက်မှာလူအခွင့်ရေးတွေစိတ်သွင်းခဲ့လို့ကျောင်းသားလှုပ်ရှားမှုမှာပါဝင်သူတွေကြာဆုံးခဲ့ရတာဖြစ်ပြီးနောက်ဒီလိုဖြစ်မျိုးတွေဆက်မကြုံရအောင်ရည်ရွယ်ပြီးဒီအခမ်းအနားကိုကျင်းပခဲ့တာဖြစ်ပါတယ်အရင်အစိုးရခေတ်တုန်းကလူလူအုံကြွမှုတွေကျောင်းသားလှုပ်ရှားမှုတွေကိုလက်နက်ကင်တပ်ဖွဲ့တွေနဲ့နှိမ်နှင်းခဲ့တာတွေကအတိအသာမြင်တွေ့နေရတယ်လို့ဆိုလာသူကတော့ကိုဝင်းမြင့်တက်မှာအမှုမှန်ပေါ်ပေါက်ဖို့တက်စားရင်အရင်ခေတ်ကလူခွင့်ရင်းနဲ့ဒီမိုကရေစီအရေးဆိုတဲ့အနေအထားတွေမရှိလို့ကိုဖုံးမော်နဲ့ကိုစိုးနိုင်တည်ဆုံးခဲ့ရတာပါဆိုတာကိုသိစေချင်တယ်လို့ဆိုပါတယ်ဒီကျောင်းသားတွေအရက်သားတွေဒီကိစ္စဖြစ်ရတဲ့ကော်မရှင်ဖွဲ့စည်းပြီးတော့သတင်းထုတ်ပြန်ခဲ့ပါတယ်အမှုမှန်ဆိုတဲ့ဟာတော့ကျွန်တော်တို့အနေနဲ့ဒီကတော့မသုံးတော့ပါဘူးအဲ့တော့အဲ့အချိန်ခါအဲ့အချိန်နေတုန်းကဆိုရင်တော့ဒီလိုမျိုးလှုပ်ရှားမှုတွေကိုဒီလက်နေနဲ့သုံးပြီးတော့ဖြည့်ရှင်းခဲ့တယ်အဲ့ခါမှာလူခွင့်ရေးဆိုတဲ့အနေထားမျိုးဒီမိုကရေစီရေးဆိုတဲ့အနေထားမျိုးတွေမရှိခဲ့တဲ့အတွက်ကြောင့်ဒီလိုမျိုးတည်ဆုံးခဲ့ရတာဖြစ်ပါတယ်ဒီမိုကရေစီအစိုးရတည့်ရဖြစ်လာပေမဲ့ပြည်သူလူထုကရွေးချယ်တင်မြှောက်လိုက်တဲ့ NLD အစိုးရရဲ့လူခွင့်နဲ့အာဏာအားရချင်းနဲ့လောက်တဲ့အနေထားမှာမရှိသေးတဲ့အတွက်လူခွင့်ရေးချိုးဖောက်မှုတွေရှိနေသေးတယ်လို့ဦးထွန်းကြည်ကဝေဖန်လိုက်ပါတယ်ဒီလိုစီအစိုးရတရက်တော့စပြီးတော့နော်ခြေလမ်းလမ်းနဲ့အဆင်မရှိသေးဘူးဒီဘက်မှာ NLD ဥဆောင်နဲ့ပြည်သူလူထုကရွေးကောက်တင်မြှောက်လိုက်တယ်ပြည်သူအစိုးရအနေနဲ့လုပ်ပိုင်ခွင့်မှာဟောအာဏာမှာဟောလောလောဆယ်ကနော်ဖြစ်တဲ့လောက်ပေါ့နော်အားရအကျဉ်းလောက်တဲ့အနေအထားမျိုးမရှိသေးတဲ့အတွက်ကြောင့်မလို့အခုအချိန်ထိလူခွင့်ချိုးဖောက်မှုတွေရှိနေတယ်အခုအချိန်ထိတရားမဲ့ပြုကျင့်မှုတွေရှိနေတယ်ဥပဒေအရလည်းတော့ဝင်လှုပ်ရှားမှုမရှိသေးသလိုတရားဝင်စိုးမှုမရှိဘူးဆိုတာကိုဆရာဥပ္ပုနေနဲ့ကိုနေဝင်းတို့ကိုရန်ကုန်အပြည်ဆိုင်ရာလေစိတ်မှာနော်အကျန်းဖဲနော်လက်နဲ့အားကိုနေအင်းအားသုံးနော်လုတ်ပြန်တက်ဖြတ်ချင်းကကိုကနော်ဖះပေါ်လင်းနေတယ်လို့ဒီလိုပဲချွတ်မြင်သုံးသပ်ပါဆရာနာရှင်စနစ်ကိုတည်တက်တဲ့ရွယ်ကစပြီးရက်တန့်စေချင်ခဲ့တဲ့ဒေါ်မမဝင်းကတော့ဒီမိုကရေစီအပြည့်အဝရရှိစေဖို့အတွက်မိသားစုတစ်ခုလုံးကစည်းရဲတယ်လို့ပြောပါတယ်။ဆရာနာရှင်စနစ်ကိုဟိုးရင်တည်တက်တဲ့ရွယ်ကစပြီးရက်စေချင်တာအန်တီတို့ရဲ့ဆန္ဒမြန်မာပြည်တပြည်လုံးရဲ့ဆန္ဒဆရာနာရှင်စနစ်ကိုရက်စေချင်တာကြားတာပါဘီလို့တိုင်းပြည်ရေးတာဒီမိုကရေစီအပြည့်အဝရမယ်ဆိုလို့ရှိရင်သူတည်သွားတော့မဟုတ်ပါဘူး။အမတို့မိသားစုတစုလုံးတည်တာတော့မှအမတို့ဂုဏ်ယူရပဲ။ဘာမနေပါကြောင့်လဲဆိုတော့မြန်မာပြည်မှာလွတ်လွတ်လပ်လပ်ဒီမိုကရေစီအပြည့်အဝရမယ်တာဆိုရင်အချိန်မရွေးပါနဲ့။အချိန်မရွေးပဲ။